ပဒမတရားစကားဆိုရင်တော့အရန်ကောင်းပါတယ်လို့ပြောတော့အရန်လဲကျေးဇူးတင်တယ်ပြီးတော့အရန်လဲမိုက်တယ်ပေါ့နော်ဒီလိုမျိုး app အသစ်တွေ launching လုပ်တဲ့ပုံမှာနေဆိုဘူးတာလည်းအများကြီးရတယ်ဟုတ်ဟိုဘယ်လိုပြောမလဲအခုချိန်မှာကအရန်ဒီ application နေဒီ ID တွေကမြန်မာနိုင်ငံမှာလည်းတိုးတက်နေပြီဆိုတော့ဒီလိုမျိုးကိုမြန်မာနိုင်ငံမှာဒီလိုမျိုးဖြစ်လာတာအရန်ကုန်ယူတယ်အရန်ပြောတယ်လုပ်တယ်လုပ်ဒီလိုမျိုးအပတ်ပတ်အတိတ်ကနေပေါ့နော်သူတို့စူးစမ်းနေကြတဲ့သူတွေအတွက်လည်းအရန်ကျေးဇူးတင်ပါတယ်လို့တဖြည်းဖြည်းနဲ့ပို့တူးတက်လာတာကောင်းတာပေါ့နော်ဟုတ်နယူးဇီလန်ဟိုဘယ်လိုလဲအရင်တော့ဆူတောင်းလိုက်တယ်လေဆူတော့တောင်းတယ်ပေါ့နော်ဆူတောင်းပြီးရင်ဖုန်းကတော့စိတ်ရတယ်အမြဲတမ်းလို့ဟိုဘာတဏိတာဘာလုပ်မလဲဆိုတာဖုန်းမှာပဲရှိတာလေဖုန်းမှာဘာအလုပ်ကိစ္စလဲဖုန်းမှာပဲဘာဆိုဖုန်းမှာလောလောဆယ်ကတော့ဖုန်းနဲ့ကတော့ခွာခွဲခွာလို့မရတဲ့အခြေအနေဆိုတော့ crazy လို့တော့မဟုတ်ဘူးဒါပေမဲ့ကိုတဏိတာမှာမပါမဖြစ်တော့ဖြစ်သွားတာပေါ့နော်ဟုတ်အဲလောလောဆယ်တော့နယူးဇီဒီနေစီဒုတိယ album တော့ပေါ့နော်တချင်းလေးတွေစဆူတယ်ပြီး idea လေးစဉ်းစားတယ်ပေါ့နော်ပြီးတော့ show ပွဲလေးလာမယ်အခု March လာနေ့ရက်နေ့မှာ show ပွဲလေးအဲ့အတွက်ပြင်ဆင်နေတယ်ပြီးတော့ဒီရန်ကုန်မြို့ထဲမှာ show ပွဲတွေဆိုဖြစ်နေပါတယ်ဟုတ်ဒုတိယ album ကနေစီပထမ album ကနေလို့ feedback လေးတွေလည်းကြားရတယ်ပေါ့နော်နေစီနဲ့လိုက်တဲ့ပုံစံလေးတွေလှုပ်ဖြစ်ဖို့များတယ်ပြီးတော့နေစီနဲ့လိုက်တာ A ရာလေးတွေများတယ်ပေါ့နော် A ရာရဲ့နောက်ဒီpop ဖတ်သွားတဲ့ပုံစံလေးပေါ့နော်အဲ့ဒါလေးတွေနေစီဒုတိယခွေမှာတော့အဲ့လိုမျိုးလေးတွေထည့်ဖြစ်ဖို့များတယ်ပြီးတော့အခုစဆုနေတာတဝက်လောက်ရှိပြီပေါ့နော်တဝက်လောက်ဆိုတော့ထွက်ဖြစ်ထွက်တာတော့ထွက်မှာဒါပေမဲ့ထွက်ခဏကြာမှာတော့အကြောင်းပြန်မှာပေါ့နော် music thing ကအစာကွဲရင်လည်းကွဲနိုင်တယ်ပေါ့နော်ဒါပေမဲ့ပထမခွေမှာပါတဲ့အဲ့လိုမျိုးနည်းနည်း rock ဖြစ်တဲ့ rock ဆန်ဆန်လေးလည်းထည့်ဖြစ်ဖို့များတယ်ဒါပေမဲ့ဒုတိယခွေကတော့နင်းစီထနာဘယ်လိုပြောမလဲနည်းနည်းဘယ်လိုပြောမလဲဒီပြိတက်ကြိုက်တဲ့ပုံစံမျိုးလေးပေါ့နော်အေးလေးရဲ့နောက် duet ကတော့မတိချာသေးဘူးပိုင်လဲပါကောင်းပါနိုင်တယ်အဲ့ဆိုနေစီနဲ့ဆူထား duet ဆူထားရည်များတယ်ပေါ့နော်ဟုတ်ဆိုတော့ပါကောင်းလေးပါနိုင်နေဟုတ်ပြောလို့မရဘူးဟုတ်ကဲ့ပါဒီနေ့ရောထူးခြားမှုတွေရှိတာမရှိဘူးဘာမှမရှိပါဘူးလို့အထင်မကြီးပါနဲ့လို့အရင်ကောင်းနေတဲ့ zero music အလုံးပညာရှင်တွေအတွက်အကုန်လုံးအတွက်အရင်ကောင်းနေအခွင့်အရေးပေါ့နော်ဒီလိုမျိုးဘယ်လိုပြောမလဲနောက်ပိုင်းကခစ်ကအဲ့လိုပြောင်းနေရဲဆိုတော့အခုချိန်မှာဒီကနေပဲပြိတ္တတေစီကိုလိုလေကူကူလေးရောက်တယ်ပြိတ္တတေလည်းနောက်ထောင်ရတာအဆင်ပြေတယ်တော့အရင်ကောင်းတဲ့ဥပညာရှင်တွေအတွက်ဟိုဘယ်လိုပြောမလဲဟိုတခုပေါ့နော်ဘယ်လိုပြောမလဲအရင်ကောင်းတဲ့အခွင့်အလမ်းတခုလို့မြင်နေစီမြင်နေဟုတ်ကိုရိုင်းကြီးကတော့ဒုတိယအပတ်မှာပါမယ်လို့နေစီ promise လုပ်ထားတယ်ပထမခွေတည်းကလေဆိုတော့ပါမယ်